အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါ Chelsea သင်ကတော့သူတို့ရဲ့အိမ်ကွင်းပါဒါအခု Everton ကို Monday Night ပွဲမှာ6-9ပြတ်နဲ့နိုင်တယ်ဒီနေ့ရာသီရဲ့အကောင်းဆုံး performance လို့ပြောလို့ရတယ်ကျွန်တော်တို့ Tottenham Hotspur ကို away ကွင်းနိုင်တဲ့ပွဲလဲအပါဝင်ပေါ့လေဒါပေမဲ့ဒီပွဲဟာတော်တော်ကိုတည်ငြိမ်တဲ့ခန်းစစ်ပိုင်းမှာရောတိုက်စစ်ခန်းစစ်အားလုံးက perfect ဖြစ်ခဲ့ပြီးတော့ခိုးပါပါတယောက်ထည့်လေးကိုတွင်းသွားတယ်ဒါမော်ရီရှိယိုပိုချီတီနိုအတွက်ဒါယူရိုပါလိပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်နိုင်မဲ့အခွင့်အရေးပေါ်လာသလိုမန်ချက်စတာစီးတီးနဲ့ကံမဲ့ EFL ကပွဲစဉ်ဒါ EFL တော့ဖြစ်တယ်ဒီ FA ကဆီမီဖိုင်နယ်ပွဲမတိုင်ခင်မှာယုံကြည်မှုတော်တော်လေးရလိုက်တဲ့ပွဲပဲဆိုတော့ဒီနေရာမှာချက်စီအသင်းအတွက်စူပါစတာဖြစ်ခဲ့ကြစားမကခိုးပါမပေါ့လေဒီနေ့ရာသီတွင်းမှာချက်စီအသင်းကနေဒါ Manchester City ရှိကနေခေါ်ယူခဲ့တဲ့အချိန်ကျွန်တော်မှတ်မှတ်ရရပဲကျွန်တော်နဲ့ကျွန်တော်ညီလိုခင်ရတဲ့ဒါတငယ်ချင်းတယောက်ဒီ Stamford Bridge ကို AFC Wimbledon ပွဲပေါ်လေအဲတုန်းက EFL ရဲ့ Round 2အဆင့်ပွဲမှာ Chelsea နိုင်သွားတယ်အဲပွဲမှာဒီ Enzo Fernandez ကိုသွင်းတဲ့ Nani Maduki ကိုသွင်းတဲ့ Penalty ပဲအဲမှာကိုသွင်းသွားတဲ့အချိန်မှာကျွန်တော်ပြီးတော့မှပြောပြမယ်ဆိုတော့အဲ့ဒီနေရာမှာ Chelsea ကခိုးဖာမာကိုခေါ်လိုက်တယ်ဆိုတဲ့ချက်ပေါ်လေအဲမှာ तू က Chelsea ပြိတဲ့ဆိုတော့အကိုတဲ့Chelsea ကခိုးပါမခေါ်လိုက်တာကဒါဒီကောင်လေးကကြားတော့ကြားဘူးတယ်ဗောလေအဲ့လောက်ကောင်းလို့လာပါညာနဲ့ပြောတယ်ကျွန်တော်ကိုယ်တိုင်လည်းအဲ့လောက်ထိဖာမကိုကျွန်တော်ယာတီမာတော့တခါတွေ့တယ်ဗျာကျွန်တော် EFL ကမဟုတ် community တိုင်းပွဲတုန်းက Arsenal ဘက်ကိုလှလှပပကန်သွင်းသွားတဲ့အချိန်ဆိုဒီစားမလေးကိုကျွန်တော်တွေ့ထားတာမှန်ပေမဲ့ဒီစားမလေးအဲ့လောက်ထိကောင်းမယ်အခုဟာက Erling Haaland နဲ့ twin goal 20 စီတူလို့ဒီယာတီမာ38ပွဲကစားပြီးတော့23ကိုတွင်းနဲ့19ကိုဖန်တီထားပြီးတော့ပရီးမီယာလီဂ်ရဲ့ signing of the season လို့ပြတ်မှတ်လို့ရတဲ့ကစားသမားတွေရဲ့တယောက်ပဲနံပါတ်1အနေနဲ့ Fred Lampard နောက်ပိုင်းမှာ Chelsea အတွက်4ကိုနဲ့4ကိုအထက်တွင်းနဲ့2010နောက်ပိုင်းပထမဆုံးကစားသမား Chelsea တပိုင်းမှာဆိုရင်ဒါအခု4ရောက်မြောက်4ကိုပရီးမီယာလီဂ်မှာတပွဲတည်းတွင်းနိုင်တဲ့ကစားသမားဖြစ်တယ်9ရောက်မြောက် Chelsea တမိုင်းမှာဒါ twin goal 20နဲ့အထက်ကိုတွင်းနိုင်တဲ့ကစားသမားဖြစ်တယ်ပြီးတော့မှ Chelsea တမိုင်းမှာ Stamford Bridge မှာအိမ်ကွင်း9ပွဲဆက်ကိုတွင်းနိုင်တဲ့သူဖြစ်တယ်ဆိုခိုးပါမနဲ့ပတ်သက်လို့ပေါ့လေဒါအခုဒီခိုးပါမကဒီပွဲမှာပက်နတီတကူအပါဝင်စုစုပေါင်း4ဂိုးသွင်းတဲ့အချိန်မှာဒီယာတီဆိုရင်သူ့အတွက်ကစုစုပေါင်းပက်နတီ6ဂိုးပေါ့ဗျာထားပါတော့လူတော်တော်များများကအာခိုးပါမကပက်နတီပဲတွင်းတက်ပါတယ်ဆိုမြဲအခုဒီနေ့ပွဲကဖနဒီကိုမပါခင်မှာဘဲချေခေါင်းတိုက်ညာချေသုံးလုံးကို perfect hat trick တွင်းသွားတယ်ဖာမာဟာဒီနေ့ရာသီမှာ Manchester City က Phil Foden နဲ့အတူတရာသီတွဲမှာ twin hat trick ဒီချိန်နဲ့အထက်တွင်းနိုင်တဲ့ကစားမ2ယောက်ပဲရှိတယ် Phil Foden က hat trick ကို2ချိန်တွင်းလို့ခိုးဖာမာကလည်း hat trick 2ချိန်တွင်းထားတယ်ဆိုတော့ဒါအခုဖာမာကအခုတကယ်ကို Chelsea တို့ကတကယ်ကိုအားကိုးရတဲ့တကယ်ကစားမပြဥမာသူသွင်းလိုက်တဲ့ဂိုးတွေကိုကြည့်လိုက်လို့ရှင်တောက်နေကိုအပြောက်ကန်သွားတာတလုံးမှမရှိဘူးအသာလေး place လုပ်သွားတယ်ကျွန်တော်တို့အရင်တုန်းကဒီ Thierry Henry သွင်းလိုက်တဲ့ဂိုးတွေကြည့်ဒီလိုမျိုး Robert Pires အပါဝင်နောက်ကျွန်တော်တို့ဘောလုံးလောကမှာအားမပါပဲဖြည်းဖြည်းလေးကန်ပြီးဂိုးသွင်းသွားတဲ့ကစားမတွေရှိတယ်သူက place ပဲလုပ်တာအဲ့လိုမျိုးပဲအသာလေးပဲ place လုပ်သွားတယ်တကယ် penalty ဆိုရင်လည်းအရန်ငိန်တယ်သူရဲ့ penalty ဟာအရန်ငြိမ်တယ်သူပြောရလေကျွန်တော် penalty သွင်းတယ်ဝိုင်တော့ဒါပေမဲ့ကျွန်တော် penalty ဘယ်တော့မှမလွဲဘူးသူရဲ့ confidence ရှိအခုဆိုရင်ဒါခိုးဖာမာကအခု Premier League မှာ Eden Hazard, Bosco, Steven Gerrard, Sadio Mane, Riyad Mahrez, Gareth Bale, Alexis Sanchez တို့ကစားသမားတွေလိုမျိုး Premier League မှာ hat trick နဲ့ချိန်ရသွားပြီเนาะအခုအဲ့ဒါကိုခိုးဖာမာကသူရဲ့ Stamford Bridge မှာ back to back hat trick နဲ့ရယူထားတာဆိုဒါဟာခိုးဖာမာအတွက်တကယ်ကိုကောင်းလို့လက်ရှိအနေထားအရခိုးဖာမာဟာဒါအက်ဒင်ဟာဆက်နောက်ပိုင်းမှာ twin goal 20နဲ့အထက်ကိုတွင်းနိုင်တဲ့ပထမဆုံးကစားသမားဖြစ်ပြီးတော့ဒီယာဒီမာတော့ Chelsea အတွက်တကယ်တန်ဖိုးရှိတယ်မနေ့က Chelsea ရဲ့ style စစ်ပိုင်းမှာ struggle ဖြစ်နေကြတဲ့အထက်မှာ Harvard ရဲ့ Mount ရဲ့ Sterling 3ယောက်ရှိတယ်သူတို့3ယောက်ပေါင်းမှာ16ဂိုးပဲရှိတဲ့အချိန်မှာ Premier League မှာခိုးဖာမာတယောက်တည်း twin goal 20Manchester City ရဲ့ superstar Erling Haaland ရဲ့ twin goal 20နဲ့အပြိုင်ဖြစ်တဲ့ချိန်မှာယာဒီကုံမှာ top goal ဆိုတာဆိုရနိုင်လားနောက်တစ်ခုကရောခိုးဖာမာကအခုလက်ကျန်6ပွဲ6ပွဲမဟုတ် Chelsea က32ပွဲဆိုတော့9ပွဲကျန်သေးတယ်သူတို့က32ပွဲ9ပွဲမှာခိုးဖာမာကပြိုင်ပွဲဆိုပြိုင်ပွဲဆိုဆို FA ကတပွဲရှိမယ်ဒါအခု Premier League က9ပွဲရှိမယ်စုစုပေါင်း10ပွဲအဲ့10ပွဲမှာအခုလက်ရှိသူ twin goal ဒါပြိုင်ပွဲဆိုမှာသူ23ဂိုးသွင်းတာတော့နောက်ထပ်9ဂိုးနဲ့ twin goal 30ပြည့်နိုင်လားဖာမာဟာဒီနှစ်ရာသီရဲ့
signing of the season လို့သတ်မှတ်လို့ရလားဘယ်လိုမြင်ကြလဲ Chelsea ပြည်သက်ဒီကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်